တူရကီက IS အဖွဲ့ဝင်တွေကို၎င်းတို့ရဲ့နိုင်ငံတွေထံပြန်လည်ပို့ဆောင်ပေးသွားမှာဖြစ်တယ်လို့တူရကီပြည်ထောင်စုဝန်ကြီးဆူလီမန်ဆွိုင်းလူကနိုဝင်ဘာလနေ့ရက်နေ့မှာထုတ်ဖော်ပြောကြားခဲ့ပါတယ်။ဆီးရီးယားအရှေ့မြောက်ပိုင်းကိုကျူးကျော်တိုက်ခိုက်ခဲ့ပြီးနောက် တူရကီဟာတိုက်ပွဲကနေလွတ်မြောက်လာခဲ့ကြတဲ့ IS အဖွဲ့ဝင်တွေကိုဖမ်းဆီးခဲ့ပါတယ်။တူရကီကတော့အဆိုပါ IS အဖွဲ့ဝင်တွေကိုအမြဲတမ်းထိန်းသိမ်းထားဖို့စိတ်ဝင်စားကြောင်းနိုဝင်ဘာလနေ့ရက်နေ့မှာတူရကီပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။ဒါကြောင့် IS အဖွဲ့ဝင်တွေကို၎င်းတို့ရဲ့တပ်ဆိုင်ရာနိုင်ငံတွေထံပြန်လည်ပို့ဆောင်သွားမှာဖြစ်တယ်လို့တူရကီပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပြီး IS အဂျန်ဒါနိုင်ငံသားတွေနဲ့ပတ်သက်လို့ပြောရမယ်ဆိုရင်တော့နေရာတချို့မှာသူတို့ကိုခဏတာစောင့်ချက်ကြည့်ရှုပြီးထိန်းသိမ်းထားမှာဖြစ်ပါတယ်။ပြီးရင်တော့သူတို့ရဲ့နိုင်ငံတွေစီပြန်ဖို့ပြီးသွားပါမယ်။ကျွန်တော်တို့နိုင်ငံဟာ IS အဖွဲ့ဝင်တွေအတွက်ဟော်တယ်မဟုတ်ပါဘူး။ဒါကိုလက်ခံဖို့လည်းမဖြစ်နိုင်ပါဘူး။သူတို့ရဲ့နိုင်ငံတွေနဲ့လည်းကျွန်တော်တို့သဘောတူထားတာတွေရှိပါတယ်။သူတို့ကိုပြန်ပို့မယ်ဆိုတဲ့သဘောတူညီချက်ဖြစ်ပါတယ်လို့တူရကီပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။အမေရိကန်စစ်သားတွေကိုဆီးရီးယားမြောက်ပိုင်းကနေရုတ်သိမ်းနဲ့ဆုံးဖြတ်ချက်ကိုသမ္မတထွန်နယ်ထရန့်ကရုတ်တရက်ချမှတ်ခဲ
American go laja ma ma ho pulo, tamra tone tranga, pyoja kebe, IS taikaye, tamarigo, pian lamakane, uyoba, nangan rigole, laganga, wipan kebare, nita yakanja, amyumyo shinilo, uroba, anine, durogo, pian ko de mare, uroba, nangan riha, pian lakanago, akud loyaba malo, tranga, pyoja kebare.